ချိန်မင်းကိုငါကျေစီများတဲ့လိုက်လို့ရှာဘောရမပါကြာလေးနာမှာတန်းစင်ကိုသန်တွေချာရမိုးသားချက်တင်းတွေများခေါ်ရငါပြတ်သန်းရင်လိုက်လို့ရှာရှောင်းပြေကငါကျင်စီပြီလားစာနာခြင်းများနဲ့နင်းလေးပြန်လာပါနိုရာNo.